အော်ဒါနဲ့စကားမဆက်ဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်။နားတော်တာဆင်ခန်းစားကြည့်ပါအောင်ရှင်။အော်ဒါနဲ့စကားမဆက်ဒီတစ်ပတ်တော့လေအဲကျွန်တော်စိတ်ကူးတယ်အဲနုပညာကြီးယာရီကျွန်တော်ပြုတ်လာတာလေ50ပတ်လောက်ရှိပြီထင်ပါတယ်နော်ဒီပတ်ကကျွန်တော်ထင်တယ်အခုလွင့်တဲ့အချိန်ကမတ်လကုန်ပိုင်းဖြစ်မလားမသိဘူးပေါ့နော်မတ်လကုန်ပိုင်းမဟုတ်ရင်တော့ဧပြီလဇန်လောက်ဖြစ်မယ်ထင်ပါတယ်အဲ့တော့တကြံနာနိလာပြီလို့ပြောလို့ရမှာပေါ့လေဖြစ်နိုင်ရင်တော့ဟိုဖြစ်တင်တာပေါ့လေအခုပြောမယ့်အကြောင်းအရာကတကြံတွင်းမှာဆိုရင်ပူပြီးတော့ကိုက်ညီမယ်ထင်ပါတယ်သို့တော်လေတကြံတွင်းမှာကြတော့လေဒီမန္တလေး FM အပါဝင်ပေါ့နော်ဟိုရေဒီယိုနဲ့ပတ်သက်တဲ့သံလွင့်ဌာနတွေအကုန်လုံးရောပြင်ပเนาะကက်ဆက်စပြင်ပေါ့လေအသံနဲ့ပတ်သက်တဲ့အဲဌာနပေါင်းစုံပေါ့အကုန်ပေါ့နော်ဒီမိုက်ခရိုဖုန်းကထွက်လာသမျှစပီကာကထွက်လာသမျှကိစ္စမှန်သမျှဟာတကြံတချင်းနေနေပဲလုံလေလိုက်နေမှာဆိုတော့ကျွန်တော်တို့လူเนาะပညာပိုင်းဆိုင်ရာဘုသူတာပိုင်းဆိုင်ရာပြောကြဆိုကြတဲ့ကိစ္စတွေဟာတိတ်ပြီးတော့နားဝင်စရာအကြောင်းမရှိပါဘူးကျွန်တော်ကိုယ်တိုင်လည်းဖူးဆောက်ကြနဲ့နောက်ကကောက်ကောက်ပါပြီးတော့ဟုတ်တာပေါ့ဟုတ်တာပေါ့ကျွန်တော်ခင်မှာမဟုတ်တော့ပဲသားနောက်ကောက်ကောက်ပါပြီးတော့သားသွားရနောက်တကောက်ကောက်လိုက်ရမယ်အဖိုးကြီးဖြစ်နေပြီကိုဆိုတော့ကျွန်တော်တို့လူလူစကားပြုတ်ပြီးတော့ကိုယ့်ရဲ့တောတာရှင်ပြည်သက်ကိုနော်ဘဝသူတာတွေပြောတဲ့ကိစ္စတွေကဒီလိုရာသီနဲ့တော့တိတ်မကြိုက်တော့ဒါကြောင့်ကြိုးကြိုးတင်းတင်းကြံနဲ့ပတ်သက်တဲ့အကြောင်းလေးတွေကိုအခုလိုမတ်လကုန်ပိုင်းနော်ဧပြီလဇန်ပိုင်းမှာလွှင့်ထုတ်တာကောင်းမယ်ထင်လို့ကျွန်တော်ကဒီပတ်မှာကြံနဲ့ပတ်သက်တာလေးကျွန်တော်ရေကိုရွေ့တွေတော့ကြံနဲ့ပတ်သက်တဲ့သချင်းဘဟုစုတာလေးတွေကိုပြောမယ်လို့ကျွန်တော်စိတ်ကူးမိပါတယ်။ကြံနဲ့ပတ်သက်လို့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ကငငယ်တုန်းကဆိုရင်ကြံမှာရေလဲမပက်တတ်ဘူးဗျာ။တချင်းစုဖို့ပြုဖို့ဆိုတာဝေရောရေလဲအပက်မခံတတ်ဘူး။အဲပြောရမယ်ဆိုရင်ငငယ်တုန်းကတော့အိမ်ထဲကုန်နေတာများတယ်။နော်အခုမှတော့ရှက်စရာလည်းမလိုတော့ပါဘူး။နော်ရက်တောက်တာတုန်းကလည်းအိမ်ထဲထိုင်အရက်တောက်နေတာလောက်ရှိတာပဲ။တကြံသိပ်ပြီးကျွန်တော်စိတ်ထဲဘာမှထူးထူးခြားခြားမရှိလှပါဘူး။အဲ့ဒါကံအကြောင်းတရားနဲ့လမ်းချော်ပြီးအမှုပညာတွေဖြစ်အစူရောဖြစ်တော့အဲ့တကြံမှာတခြင်းလေးပါလေစူပြစ်သွားတာလောက်ပါပဲ။ဒီမှာလဲကျွန်တော်ကရူးရူးသာမန်တခြင်းစုတဲ့အစူရောဘဝမှာပဲရပ်တည်ခဲ့တာပါ။နော်မြမအတန်တပြအစူရောမြမအတန်တခြင်းစုတဲ့အစူရောအဲ့လိုပဲနေခဲ့တာပါ။အဲ့တော့တကြံနဲ့ပတ်သက်လို့ကျွန်တော်နဲ့တကြံသွားပြီးတော့ထိတွေ့မိတယ်အကြောင်းကတော်တော်ထူးဆန်းပါတယ်ဘယ်လိုဖြစ်သလဲဆိုတော့လွန်ခဲ့တဲ့15နှစ်အနည်း20လောက်ကကျွန်တော်ရဲ့မင်းသားကိုနေအောင်ရဲ့ခင်သန်းနှုရဲ့နှောင်းရိပ်ဆိုတဲ့ဇာကမန္တလေးမှာသွားရိုက်သွားရိုက်တော့မန္တလေးကရည်မြင့်ရုပ်ရှင်ကုမ္ပဏီပေါ့နော်အဲ့ဒီမှာသွားရိုက်တော့တကြံမတိုင်ခင်လေးပေါ့နော်ဧပြီလဇန်လောက်မှာပါရိုက်တော့ကားရိုက်နေရင်တန်လန်းနဲ့မန္တလေးမြို့မှာကကျွန်တော်နဲ့လာတွေ့ဆိုတော့အဲ့ဒီအချိန်တော်တွင်မှာမန္တလေးကကျွန်တော်အဆန်ကိုတော်တော်ဆွဲဆွဲလန်းလန်းဖြစ်နေပြီသူတို့မန္တလေးသားတွေကဒေသဆွဲမန္တလေးအဆွဲကြီးတယ်ဗျဒါကျွန်တော်ပြောင်ပြောတာနော်ကျွန်တော်ကမန္တလေး FM မှာနေပြီးတော့ပြောနေလို့ဆိုပြီးတော့မန္တလေးသားတွေဘက်ကနေဘက်လိုက်စရာအကြောင်းဘာမှမရှိဘူးဗျကျွန်တော်မန္တလေးကိုချစ်ပါတယ်မန္တလေးကလည်းကျွန်တော်ကိုချစ်တယ်ဆိုတာသိပါတယ်နော်ဒါပေမဲ့မန္တလေး FM ကနေပြောတယ်ဆိုတဲ့အခါကျတော့နားထောင်တာမန္တလေးသားတွေနားထောင်တာမဟုတ်ဘူးလေတတိုင်းပြည်လုံးနားထောင်တာဆိုတော့ကျွန်တော်ကရေပုံရပြောရမှာကိုဆိုတော့မန္တလေးသားတွေမန္တလေးအစွဲအလံကြီးတယ်ဒေသစွဲကြီးတယ်မန္တလေးသားဆိုတဲ့အစွဲအလံကြီးတယ်ဆိုတဲ့နေရာမှာကျွန်တော်မြင်တာကတော့သူတို့ကဗမာသံပြီးတာနော်ရှာသံအာသံပြီးတာဗမာရုပ်ပေါက်တာကြိုက်တာလို့ကျွန်တော်ထင်နေကြဘာကြောင့်လဲဆိုတော့ကျွန်တော်ကအောက်သားစစ်စစ်ပြရန်ကုန်သားစစ်စစ်ပြဘာကြောင့်မန္တလေးသားတွေကျွန်တော်ကိုချစ်ကြတယ်ကြိုက်ကြတယ်ဆိုတော့ကျွန်တော်စဉ်းစားလို့မရဘူးတကယ်လို့သာမန္တလေးသားမန္တလေးအစွဲအလံကြီးကြယူမှန်ရင်နော်ငွေငန်းနဲ့မန္တလေးမြို့မှာကကျွန်တော်ထက်ဇော်ဝမ်းကိုပူပြီးတော့စွဲကြရမှာပေါ့အစွဲအလံကြီးကြရမှာပေါ့ဘာကြောင့်ဇော်ဝမ်းကိုကြော်ပြီးတော့ကျွန်တော်ကိုပူပြီးတော့ချစ်ကြတယ်လဲဆိုတော့ဒါစဉ်းစားစရာဖြစ်လာပေါ့နော်ဒါကျွန်တော်မျက်မျက်တာတာပြောတဲ့စကားပါနော်တကားဆိုတော့ဆိုကြပါစို့ဗျာအဲ့ဒါနဲ့အဲ့ဒီဟိုနေ့ကမန္တလေးရီမြင့်ရုပ်ရှင်ကကျွန်တော်ကိုနှောင်းရိပ်ဆိုတဲ့ဇာကရိုက်ဖို့မန္တလေးမှာခေါ်တဲ့အခါကျတော့မန္တလေးမှာသွားရိုက်တယ်เนาะမန္တလေးမြို့မှာကလည်းအဲ့ဒီအချိန်မှာမြို့မှာတချင်းနေကိုကျွန်တော်ကိုအခွေ3လေးခွေတွင်းပြီးနေเนาะမန္တလေးမြို့မှာဒုတိယအဖွင့်နေတွင်းပြီးနေတော့အသံနဲ့ပတ်သက်လို့လဲကျွန်တော်ကိုတော်တော်ဟိုဆွဲလန်းနေပြီပေါ့
လေအဲ့တော့မြို့မအဖွဲ့ကလည်းကျွန်တော်ရှိလာတယ်နောက်ပြီးတော့တိုက်ဆိုင်ရင်တော့ဘာဖြစ်တယ်လဲဆိုတော့ကျွန်တော်နဲ့မန္တလေးနဲ့မညိခင်တစ်အတန်ကြာမှာသူတို့ကဘယ်သူနဲ့တွဲခဲ့မိတယ်လဲဆိုတော့မန္တလေးအထူးသဖြင့်မန္တလေးသချံနဲ့မြို့မနဲ့ပြီးတော့မန္တလေးသချံမှာညစဉ်ညတိုင်းလှည့်တယ်ငွေငန်းနော်ငွေငန်းမော်တော်ကားကြီးနဲ့တစ်မျိုးလုံးလှည့်တာနော်တစ်မျိုးလုံးတညာလုံးလှည့်တယ်ငွေငန်းမော်တော်အလှပြမော်တော်ကားကြီးနဲ့ကမင်းသားကြီးဝင်းဦးလူကလည်းလူကျော်အသံကလည်းကောင်းနော်မြန်မာသံကလည်းပိသနော်ကားရင်းနဲ့နော်ကတကောက်ကောက်လိုက်ကြလေခစ်နော်အဲ့ခစ်က10နှစ်တိတိနော်ကိုဝင်းဦးကိုတိုင်းလည်းစာရေးခဲ့ပါတယ်နော်10စုနှစ်တချမ်းဆိုပြီးတော့မန္တလေးတချမ်းဆိုပြီးရေးခဲ့ပါတယ်နော်ဆောင်းမပေါင်းချုပ်နော်ဆိုတော့သူတခစ်ပြီးတော့ငွေငန်းကမလှည့်ပဲနဲ့ရက်တော်တော်ကြာသွားတယ်နော်ရက်ဆိုတော့ဖြစ်ချင်တော့ကျွန်တော်နှောင်းရိပ်သွားရိုက်တဲ့ကာလအတောအတွင်းမှာငွေငန်းပြန်လှည့်မယ်နှစ်နဲ့ဂျုံနေဆိုတော့ကျွန်တော်ကိုလာတွေ့ရင်လည်းကိုသူရေဘိုသူရေတဲ့သူကချင်းဘိုသူခေါ်တယ်ဘိုသူရေတဲ့ကျွန်တော်တို့ငွေငန်းပြန်လှည့်မယ်စိတ်ကူးတယ်တဲ့ခမဒီနှစ်ငွေငန်းပေါ်တက်မလားတဲ့ဆိုတော့ကျွန်တော်ကလည်းဝန်တာအားရဘွားတက်မယ်ဗျာလို့အဆင်ပြေတာပေါ့လို့တက်မယ်ဆိုဒါဆိုရင်ခမကားရိပ်ပြီးမပြန်တော့တော့ဗျာတဲ့မန်းလေးမှာပဲနေလိုက်တော့တဲ့ကျွန်တော်တို့တာဝန်ယူတယ်ဟာနေတာပေါ့ဗျာလို့အဲ့လိုမတော်တဆတိုက်ဆိုင်ရင်းနဲ့ကျွန်တော်ကငွေငန်းနဲ့မန်းလေးမှာလှည့်ဖြစ်သွားတာကျွန်တော်လည်းဆွဲသွားတယ်ဗျာဆွဲသွားတယ်ဆိုတာကအကြောင်းရှိတယ်ဗျာဒီငွေငန်းကားကြီးကဖိတ်ထားတဲ့အိမ်ကြီးပွဲယုံကြီးနော်ကိုတညလုံးကျွန်တော်တို့ကငွေငန်းကလှည့်ပြီဆိုလို့ရှိရင်အေးမြို့မအသင်းတိုက်ကနေညနေ9နာရီလောက်ထွက်ထွက်ချင်းကိုမန္တလေးဖရာကြီးမဟာမုဏိဖရာကြီးကိုဥတိုက်တယ်ဖရာကိုရှစ်ခိုးတယ်နော်ကရောပန်းဆင်နေပေါ့နော်တချင်းနဲ့ကရောပန်းဆင်ပြီးအဲ့ဒီနားမှာဖြိုပြီးပြီးရင်ဟိုမန္တလေးကျုံကြီးကကျုံကြီးဘေးကမြို့တော်ဝင်မန္တတ်ကိုသွားပြီးတော့ကြံဖွင့်ပွဲမှာမန္လေးမြို့မှာငွေငန်းအဖွင့်နဲ့ရှေ့ဆုံးကနေဖွင့်တယ်เนาะကျွန်တော်ဆိုရင်အဲ့ဒီမှာဖွင့်တာ ਨੇ မြူမောင်ဝေကင်းသချင်း ਨੇ เนาะရေကင်းတာ ਨੇ ဖွင့်ပြီးတော့ကျွန်တော်တို့ကပွဲစတယ်ပေါ့မန္လေးသချံစတယ်เนาะအဲ့ဒါလေးကတိတ်ပြီးတော့ကြည်နူးစရာကောင်းတယ်လူဟိုမိတ်မပြူလေးတွေကလည်းသောင်းချီပြီးတော့ဝတ်စုံတူကြီး ਨੇ ညင်ညင်ညောင်းညောင်းကเนาะအဲ့ဒါ ਨੇ စပြီးတော့မှဖိတ်ထားတဲ့မန္တတီဟိုဝန်ကြီးဌာနမန္တတီရောအပြိုရမ်းမန္တတီရောပေါ့နော်ဟိုဒီခစ်ဆိုတော့စပွန်ဆာပေါ့နော်ဟိုစီကရက်တူအရက်တူလဲပါတာပေါ့လေနော်အဲ့ဒီမန္တတီရောပြီးတော့ပွဲယုံနေရောတညလုံးကျွန်တော်တို့ကလှည့်တာနောက်နေမနေ့9နာရီ10နာရီအထိနော်အဲလှည့်ပြီးတော့ဖိတ်ထားတဲ့အိမ်နေရောအိမ်မှာအိမ်နေဆိုလဲမိသားစုပဲထွက်နာထောင်တာကြမိသားစုရဲ့ရက်ွက်ထဲကဖျောက်ဖျောက်ပေါ့လေအဲ့ဒါလဲကျွန်တော်တို့ကလူစီအောင်ဆိုတာပဲအဲ့ဒါမနေ့မိုးလင်း9နာရီ10နာရီအထိအဲ့ဒါကတကြံ4ရက်စု4ရက်စလုံး9ရက်စု9ရက်စလုံးအဲ့ဒါကညနေ9နာရီလောက်ကထွက်တာနောက်နေ့မနေ့9နာရီ10နာရီအထိမနာရမယ်ကားပေါ်မှာကားပေါ်မှာပဲထိုင်ပြီးငုတ်တုတ်အဲ့ဒါဖြိုပြရတာလှည့်ကြအဲ့ဒါကိုလေကျွန်တော်တို့ကပင်မရူကြောင့်ပင်မရကောင်းမှမသိပဲနဲ့အဲ့လှည့်ကြတာကြဟိုတိတ်ပျော်စရာလဲကောင်းတယ်ကြည်နူးစရာလဲကောင်းတယ်ဟိုစိတ်ထဲမှာပီတိဖြစ်တာကစောစောကပြောတဲ့အဲကျွန်တော်တို့မြို့တော်ဝင်မန္တအဝင်နော်တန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 ်ပြောင်းပလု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 ဒူးဆိုတဲ့ရေကင်းတာနဲ့နော်အကုံလုံးကငိမ့်ပြီးတော့နော်မန္တပေါ်ဟာအောက်ကောင်ကိုငိမ့်ပြီးတော့ငိမ့်ငိမ့်ညောင်ညောင်မင်းမပြူလေးတွေကတူညီဝတ်စုံလေးတွေနဲ့စပယ်ပန်းလေးတွေနော်ပန်ဗရောက်ပန်းလေးတွေပန်ပြီးတော့ညင်ညင်ညာညာတောင်းနေချီပြီးတမျောတခေါ်ဒီမင်းမပြူတွေကတာကျက်သိမ့်ထရတယ်ဗျာဒီငွေငန်းရင်ကာရှိရငွေငန်းရုပ်ကြီးပုံမှန်နေကျွန်တော်ကလည်းမမတ်ရလေတိုက်ပြီးကျုံးဘက်ကတိုက်လာတဲ့လေတိုက်ပြီးစပင်းလေးကလွင်တိုက်ပုံကလွင်အောက်ကဝတ်ထားတဲ့ပိုးပစုကလွင်ပြီးတော့နောက်ကတီးလုံးနဲ့ကားကြီးကလိမ့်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 မောင်းတကယ်ကျက်သိမ်းထားတယ်အခုကျွန်တော်ပြောနေရင်ကိုကျက်သိမ်းထားတယ်ဗျအဲ့လူအရသာကကျွန်တော်တို့ပြောရရင်တော့ကျွန်တော်တို့တနိုင်ငံလုံးမှာမရှိဘူးထင်တာပဲဗျနော်ကျွန်တော်ရန်ကုန်သားရန်ကုန်ကိုဒီစန့်ကျင်တာမဟုတ်ပါဘူးနော်ဒါဒီဟာကလည်းမန္တလေးမှာတွေ့ရတယ်အရသာပေါ့နော်စကားမဆပြောရရင်လေဝန်းနေစရာအခုနောက်ပိုင်းကျတော့လေမန္တလေးမှာအဲ့ဒါလေးတစ်ချက်ပဲရှိတော့တယ်ဗျကြာနာကလေရန်ကုန်တက်တောင်တောင်းချမ်းနေဗျာမန္တလေးလေတော်တော်ဆိုးနေပါပြီဗျာဟိုနေ့လေကျုံးပေးမှလေလေrap hip hop ဒီဟာလေကျွန်တော်အသက်ကြီးလာလို့ဖိုးကြီးကိုပေါက်ဆဖြစ်လာလို့ပြောတာတော့မဟုတ်ပါဘူးဗျာတော်တော်ဆိုးနေပါပြီမန္တလေးလေရန်ကုန်တက်တောင်ဆိုးသလိုဖြစ်နေပြီအခုမှရန်ကုန်မြို့တော်ဝင်သံကမှလေနည်းနည်းတော်သေးတယ်နည်းနည်းညင်ညောင်းညောင်းရှိသေးတယ်အမန္တလေးကပူဆိုးနေကျွန်တော်လေးပြောင်းပြောရရင်လေပုံဝင်လင်းလင်းပြောရရင်လေမြမရိုးရသံစစ်စစ်ကြည့်ချင်ရင်လေနိုင်ငံခြားသွားကြည့်ရတယ်ဗျာစင်ကာပူတို့မလေးရှားတို့မှလေတကယ်ကိုလေဆိုင်းကြီးဝိုင်းကြီးနဲ့လေမန္တစစ်စစ်နဲ့ယူရဝတ်စားစစ်စစ်နဲ့ကတာပြူတာဆူတာလေကာရာအိုကေနဲ့ဗျာနိုင်ငံညားမှာပဲရှိတော့ဗျာဒါတော့စိတ်မကောင်းနော်စိတ်မကောင်းကဲထားပါတော့လေပြောစရာရှိတာလေပြောအောင်အဲ့တော့အဲ့လိုမြူမောင်ဝီကင်းတို့ဘာလို့နဲ့ဆိုးဆိုးတဲ့ခါအဲ့တစ်ချိန်လုံးอ่ะဗောလေလွန်ခဲ့တဲ့16နှစ်လောက်15နှစ်လောက်ဗောကျွန်တော်ကမန္တလေးတကြံမှာအဲငွေငန်းနဲ့လှည့်တာ14 5နှစ်လောက်ရှိသွားပါပြီ
ပြီးခဲ့တဲ့၄-၅နှစ်လောက်ကတော့ကျွန်တော်လည်းအသက်အရွယ်ရတော့နော်နောက်ကလက်ချိတ်မယ်ပေါ့နော် overlap ပေါ့နော် overlap ကျွန်တော်နဲ့အတန်ကြီးနဲ့တစ်ထပ်တည်းတူတယ်ကျွန်တော်သားဖူးတော့ကြာကဟိုအရွယ်ရောငယ်ကုံရောပေါ့နော်ဆိုတော့သူ့ကိုလည်းမန်လေးရွှေမန်းပြည်သက်ကလက်ခံလာကြပြီဆိုတော့လွှဲပေးရတာပေါ့လေအခုသားကတစ်လက်နောက်ကဆက်ပြီပေါ့နော်ကျွန်တော်ကတော့အယံပေါ့နော်ဇိုက်ယံပေါ့ကားနောက်ကနေအသားလေးလိုက်ပြီးတော့လူကြီးပိုင်းနေရာလောက်ပဲပေါ့နော်တချို့မန္တန်တီလောက်ပဲဆူရတာပေါ့လေနော်ဆိုတော့အဲ့ဒီ14နှစ်ကာလမှာပထမပိုင်းမှာဘာတွေချစ်စရာကောင်းလဲဆိုတော့တချို့မန္တန်တီရောက်တဲ့အခါမှာတချို့ဖိတ်ထားတဲ့အိမ်ကြီးရောက်တဲ့အခါငွေငန်းကားကြီးဝင်သွားလို့ကျွန်တော်ကနော်အပေါ်ကနေပြီးတော့ဆူပြီးဆိုရင်မန္တန်ပေါ်ကမိမ့်မပြူလေးတွေကကားတယ်နော်ညင်ညင်ယုံယုံကားတယ်ပြီးတော့အဲ့ဒီမင်းမျိုးတွေကမန္တပ်ပေါ်ကနေပြီးတော့လေကားအတိုင်းဆင်းလာပြီးတော့နော်ဒီငွေငန်းကားကြီးကိုပတ်ပြီးတော့ကားကြတာလေနော်ကားတဲ့အခါမှာထမိန်အနားလေးတွေကိုခတ်ခတ်ပြီးကားတာနော်ထမိန်အနားခတ်ကားတဲ့အခါကျတော့ခြေသလုံးသားလေးတွေကလက်ခနဲ့လက်ခနဲ့ပေါ်တာကြာအဲ့ဒါမှကျွန်တော်တို့နော်ကျွန်တော်ပြောပြမယ်နော်ခြေသလုံးပေါ်တာနှစ်မျိုးရှိတယ်ဒီနေ့နော်ဒီနေ့မင်းမျိုးလေးတွေစကအကွဲဝတ်တော့ပတ်စကားပေါ်တည့်ရင်ခြေသလုံးလက်ခနဲ့ပေါ်အဲ့တော့ကျွန်တော်တို့အဖိုးကြီးတွေအပါဝင်เนาะယောက်ျားသားတွေကြည့်တော့ပြင်းမာတယ်ပေါ့เนาะပြင်းမာတာပေါ့เนาะဒါမယိုင်းပါဘူးเนาะအမှန်အတိုင်းပြောတာယောက်ျားတွေပြင်းမာတာပေါ့ဗျာမင်းကလေးလမ်းလျှောက်သွားတဲ့ခြေသလုံးပေါ်လို့ကြည့်တော့ကြည့်ကောင်းတော့ပြင်းမာတယ်ပေါ့เนาะအဲ့ဒီလိုပြင်းမာတာ ਨੇ စောစောကပြောတယ်မင်းမပြူလေးတွေထမိန်နာခတ်ပြီးကလိုက်လို့ဝင်းကနေပေါ်သွားတယ်ခြေသလုံးကိုမြင်တဲ့အခါမှာကြည့်လို့ကောင်းတာမတူတော့အဲ့ဒီလိုမြင်ရတယ်ခြေသလုံးသားလေးတွေလက်ကနေပေါ်လို့ရွှေချီချင်းလေးတွေဖြတ်ခနဲ့အယောင်တောက်လို့မြင်ရတယ်ခြေသလုံးသားမပြစ်မှားတော့ဘူးဗျာကြည်ကောင်းနေဗျာခြေသလုံးပေါ်လာချင်းအတူတူကြည်ကောင်းသွားတယ်မပြစ်မှားတော့အဲ့ဒါယဉ်ကျေးမှုခြေသလုံးပေါ်လာပဲနော်ပေါ်လာချင်းအတူတူပြစ်မှားလို့ရတာရှိတယ်ပြစ်မှားလို့မရတာရှိအဲ့ဒါယဉ်ကျေးမှုกว่าပါတာနော်နော်နော်ကျွန်တော်ကယဉ်ကျေးမှုပြောနေတာဆိုတော့ယဉ်ကျေးမှုပါလာပြီနော်ပါလာအဲ့ဒီမဲ့တခြားနေရာတွေတချို့နေရာတွေကြတော့ဘာထပ်ပြီးတော့တွေ့ရပြန်တယ်ဆိုပါစို့ဗျာစီဆက်ပေါ့နော်မန္တလေးကစီဆက်ထိုးမုံပေါ့ဗျာထိုးမုံဆိုင်ရှိဆိုင်တဆိုင်ကနေဖိတ်လို့ငွေငန်းကြီးကြွားပါဆိုသွားတော့အဲထုံးမုံဆိုင်ကတော့ထုံးဆိုင်တိုင်းဖိုးကြီးဖွားကြီးတွေထုံးမုံဆိုင်ပိုင်ရှင်ဖိုးကြီးဖွားကြီးတွေထွက်ကြည့်ကြတယ်ပေါ့မိသားစု15ယောက်အဲနားတဝိုက်ကလည်းလူ15ယောက်ပေါ့ဗျာ50ပေါ့ထွက်ကြတော့ငွေငန်းကိုအုံလာတယ်ပေါ့ဗျာလူအများကြီးဖြစ်ပါဘူး50ပါပဲဘာသချင်းစူပြပါလေးလေးသူမောင်ဘာသချင်းစူပြအဲစူပြတယ်ဆိုတဲ့အခါမှာမထင်မှတ်ဖဲနဲ့အသက်50 60ကိုဝင်းဦးရဲ့ပေးတာတွေပေါ့ဗျာတစ်ချိန်တော့တော့အပြူတွေပေါ့နော်ခုချိန်တော့အဲကျွန်တော်ဆိုတဲ့အချိန်ကျတော့အဖွားကြီးတွေပေါ့ဗျာလင်း60တန်းနေပေါ့နော်အဖွားကြီးတွေဟောဗျာဘယ်ချင်းကကောက်ဆွတ်လာမှမသိဘူးချွေချီချင်းကြီးတွေနဲ့ငွေငန်းကားကိုပတ်ပြီးတော့ဟောတငယ်ပြန်တာကလိုက်ကြတာဒီအပေါ်ကသူ့မောင်ကလည်းအဲ့ဒီချိန်တော့20ကျော် 30ပေါ့နော်ဒီအဖွားကြီးတွေရှိတဲ့နေရာကိုအောက်ကိုမိုက်ခရိုဖုန်းကျူးလေးရှော့ချပြီးတော့ငွေငန်းကားကိုဆင်းအဖွားကြီးတွေကိုဖက်နန်းနော်သချင်းစုကောင်းလိုက်တာဗျာလှလိုက်သူ့မောင်နှာခေါင်းကလည်းတန်ရှင်းတန်ခါအဖွေးသားလိမ့်ထားတဲ့အဖွားကြီးတွေပါကလည်းတန်ရှင်းနော်တူနဲ့အတော်နဲ့လို့တန်ရှင်းနဲ့အနန်းနေနဲ့အဲ့ဓာရီဟာခုနောက်ပိုင်းမရှိတော့အဲ့ဒီအဖွားကြီးလည်းဆုံးကုန်ပြီခုတော့သူ့မောင်နန်းညင်တော့နန်းညင်လို့ရှာတော့လေဒီအဖွားကြီးတွေမရှိတော့အခုခေတ်ရှိတဲ့မိန်းကလေးတွေကလည်းဘေးရောက်သွားလဲကျုံတပေးကနော်နော်အရက်ကျုံညာစစ်ကြဲကျုံညာအဲ့ဒီမှာသွားအောင်နေကြဝုံတိုင်းကျဲကောင်းပြီဝုန်တိုင်းကျဲတော့ဒီသူ့မောင်ကြီးကတယူတန်တစ်ဖက်သက်နော် patriotic ခေါ်တယ်အင်္ဂလိပ်နော်တယူတန်မျိုးချစ်အဲ့လိုအကောင်စားလားဆိုတော့မဟုတ်ပါဘူးနော်ခစ်ရည်စည်းကြောင်းလိုက်နော်ဝုန်တိုင်းကျဲတာကျဲရမှာပဲနော်တကြံမှုလို့ပြောတာပဲကျဲတာကျဲရပေါ့နော်ကျဲရမှာအပြစ်မမြင်ပါဘူးတခုတော့ရှိတယ်ဗျတခါတလေကျတော့ငွေငန်းကားပေါ်ကတည်းကြီးလိုက်တော့လှမ်းပြီးကြီးလိုက်တော့လေချီကောက်ထူရိုက်စူညံတောက်စားတောက်စားတယ်ဆိုတာရောက်ကြလေးတွေတောက်စားတာအပြစ်မပြောပါဘူးဘယ်ပြောမလဲသူ့မောင်ကြီးကလည်းတောက်ထားတာကိုအပေါ်မှာခွက်ပုံးချထားတာဗျနော်တိုက်ပုံကြီးနဲ့ပိုးလုံးကြီးနဲ့လေကရုံးနဲ့စိန်ပေါက်နဲ့ဟင်းကလထိုင်အောင်မှာရက်ပလင်းနဲ့ခွက်ပုံးချထားတာကိုဗျအဲ့တော့ကလေးတွေအပြစ်မြင်လို့ဘယ်ရမလို့သို့တော်လေဗျနော်သူ့မောင်ကသားသမီး၄ယောက်၂ယောက်ကအထီး၂ယောက်ကအမအဲ့ဒါကြတော့ခွဲမြင်ရတယ်ဗျကို့မှာလည်းသမီးတွေရှိတော့อ๋อจนตะมี้อยวยลีดิเนาะอปออ่ะบราซิลาลောက်ออกกะซัสเปนดาลောက်อวุอซาลีดิเนี่ยมอเตอร์คาร์ลั้นหมอมาบ่ะเป็ดเลลั้นมูนี่ล่ะจ้ะรอไม่กองหมู่ปอเนาะแอทลောက်จ้ะรอไม่กองตะคุชิเดเมนคลีอะเยตอกดาเกาหลีคาร์แลตอกดาเว้ยวะญี่ปุ่นคาร์แลตอกดาเว้ยเอ้าอุตุโคลุสู้ยินเนาะตุหมองนี่บ้ามาไม่ပြောနိုင်มาวตอกบาโฮเทลมาตั้วตอกปอကိုအိမ်မှာမိဘကခွင့်ပြုရင်တောက်ကြပေါ့လမ်းပေါ်တော့မတောက်ကြပါဘူးကောင်းပါပြီလမ်းပေါ်တောက်ချင်ရင်
အင်္ဂလိပ်နှစ်သိကူတောက်ပါမြန်မာနှစ်သိကူတော့မတောက်ပါဘာကြောင့်လဲဘုံနှစ်သိကူကသူတို့ယဉ်ကျေးမှုနဲ့ဆိုင်နေဗျမြန်မာနှစ်သိကူကမြန်မာယဉ်ကျေးမှုနဲ့ဆိုင်နေဗျအဲ့ဒါလေးတော့ခွဲသိပါနော်မြန်မာတွေဖြစ်ပေမဲ့ International Globalization ဖြစ်တဲ့အတွက်ကြောင့်ဘုံနှစ်သိကူမှာတောက်ချင်းတောက်ကြပါဗျမြန်မာနှစ်သိကူမှာတော့မရောရှက်ပါနဲ့အဲ့ဒါလေးခွဲနိုင်ရင်တောက်ကြပါဗျနော်မြန်မာနှစ်သိကူမှာတရားမင်းကပရပိုက်နှစ်ခုနဲ့ကြည်နေတဲ့အချိန်မှာတော့လမ်းပေါ်မှာမလုံတလုံဥစားနဲ့ပက်လက်လန်းလဲနေတာကြည်မကောင်းပါဘူးเนาะမိန်းကလေးတွေအဲ့ဒါတော့စကားမဆကြဖြတ်ပြီးတော့ပြောပါရစီเนาะเนาะเนาะကောင်းပါပြီကဲအဲ့ဒါလူဝုံတိုင်းကျဲနေတာဂျားကပဲချစ်စရာကောင်းတာလीပြောပြအဲ့တော့စိုးစိုးကပြောတဲ့အရဲတူဘီယာတို့စီကရက်တို့နော်စာတမင်တခြားကြုံညာတွေလည်းရှိပါတယ်ပေါ့နော်ဂျုံပေးမှာနော်အဲ့တော့ဝုံတိုင်းအာဂျေကားတွေထုနော်ဂျေကားမှာမဟုတ်ပါဘူးတချို့ပက်ဆန်ရှိသားသမီးကြတော့လေကားအကောင်းစားကြီးတွေထုရိုက်ပြီးတော့ဒုတ်တေးသန်းဒုတ်တေးနဲ့ဝုံတိုင်းကျဲအပေါ်ကလည်းဝုံတိုင်းစူးညံအောက်ကလည်းစူးညံနာပောက်ကွဲလူမတက်အော်ဟစ်နေတော့ဒီကနော်ငွေငန်းကြီးကခလန်းလန်းရပြီးတော့အဲ့ဒီမန်တက်ရှိဖြတ်မှာဟုဖြတ်မှာဆိုတော့စိတ်ကပူနော်ပလုတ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 ်ဒူမြန်မာဝေကင်းကအာကငဲနော်ကြောက်ကလည်းကြောက်ဒူးကတုံးအဖိုးကြီးရနော်ဒီစူညာကြားတဲ့ဘလူဝင်ရမလဲနော်တွေးပြီးတော့ကြောက်သို့တော့အဲ့ဒီစူညာအော်ဟစ်ပောက်ကွဲနေတော့ခလေးများသည်နော်မပေါ်တဘောဦးအစာနှသန်သည်နဲ့နော်ဆွဲကျူပုံစံမျိုးမျိုးသဘင်တစ်ဖက်ရိတ်တစ်ဖက်ကအယောင်ဆိုးထားသောခလေးများသည်ပုံစံ form အရသာ international ခေါ်တဲ့နော် hippy type ဖြစ်ပင်မယ်လို့ဒင်းတို့ကလေးတွေသူတို့ကလေးတွေရဲ့ယင်ထဲမှာပါရှိတယ်လေဆိုတော့မြန်မာဆိုတဲ့စိတ်ကလေးတွေရှိတာသွားတွေ့ရပါလေ။ဘာနဲ့သွားတွေ့ရတယ်လေဆိုတော့စောစောကပြောတယ်မြုံမှောင်ဝေကင်းဆိုတဲ့သချင်းကျိုးသချင်းကြီးကိုဟောဒီငွေငန်းပေါ်ကနေပြီးတော့တတုတ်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 တတုတ်တုတ်တတုတ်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 ဒူးတန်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 ဆိုပြီးတော့စလဲစလိုက်ကောဒီငွေငန်းကားပေါ်ကနော်လူတက်ရလောက်ရှိတယ်စပီကာကြီးတွေကအဲ့ဒီအတန်လဲထွက်ပြီးတော့မြူမောင်ဝေကင်းဆိုတဲ့သူ့မောင်အတန်လဲထွက်ကောဗျာစူညံပောက်ကွဲအော်ဟစ်ပြီးတော့ဒုတ်တင်နဲ့မော်တော်ကားကိုရိုက်နေတဲ့ခလေးတွေဟာလေငြိမ်ကျသွားပြီးတော့လန်းရှင်းသွားတယ်ဗျဟောမော်တော်ယင်ရဲမလို့ဘူးဗျလက်အပတ်တင်နဲ့ပုတ်ကူတွေမလို့ဘူးဗျမော်တော်ကားငွေငန်းကြီးသွားလို့ရအောင်လမ်းကိုသူတို့ဖာသာရှင်းပြီးတော့လေလက်အုပ်ကလေးတွေချီပြီးတော့ငြိမ်ကျသွားတယ်ဗျမယုံမရှိပါနဲ့ကဲသူ့မောင်ကြီးဆူထားတဲ့မြူမောင်ဝေကင်းနားထောင်ကြည့်ပါမြူမောင်ဝေကင်းဝေစင်ဆန္ဒဒီကောင်တိုင်းညံပြေငြိမ်ညာအောင်စုသွန်ခါရီအေးစီကြောင်းလောက်နဲ့လုံနေထူးထူးကဲကဲလာကြပါစေမြူမောင်ဝေကင်းသံသာဒီပေါင်းတိုင်းညံပြေငြိမ်ညာအောင်စုသွန်ခါရီအေးလီရောင်းလောင်းနဲ့လုံနေထူးထူးကဲကဲလာကြပါစေအစဉ်ပြေမြင်ရသူဒီနူးလောက်ပြေသံသာချူမြမြစုတင်းလေးတွေမန်းမြူရဲ့ဒုံနဲ့ညီပြီးမြင်ကြည့်ကားလေးလောင်းနေတာတွေအေးအေးမြမြမမိနိုင်မီအစဉ်ပြေမြင်ရလူကြည့်နူးတော့ပြေသံသာချူမြမြစူတီလေးတွေမန်းမြူသူရဲ့ဂုံနဲ့ညီပေးရင်ကြည့်တွေမနစ်ကားလေးလောင်းနေတာတွေအေးအေးမြမြမမိနိုင်မီသင်းပြန်လေးရွှေဖမ်းမရောက်ပြီတွေ့ရဲ့လူအစဉ်မြဲမြန်းကလာတယ်နီငွေငန်းမောင်လောင်းနေရေဒီဗျာမိกว่าရင်စင်ပါလေဒီပင်ပြန်မီရွှေဖမ်းမရောက်ပြီတွေ့ရဲ့လူစင်ရဲ့မြန်းကလာတယ်နီငွေငန်းမောင်လောင်းနေရေဒီဗျာမိกว่าရင်စင်ပါလေဒီဝဲဒီညာကြီး
new mong we can we sing sanda di bang dai nyan pi nyin yan ao su don hai yi e si yang lao ni dong ni thu thu ke ke la ja ba si new mong we can we sing sanda di bang dai nyan pi เงี้ยเอาสุซ้อนคายอีสิยองล่องนี่ดงนี่ทุรุเก้เก้ตายาบาสิอศีพี่เงี้ยดูสีนูหลอกเปอันนาชูญะญะสุพี่ดีวีมันอยู่ดูเยดงนี่หนีไปหนีไปมะนิกาเวล่องเงี้ยหารีอีญะญะมะนี่ไหนมีอศีพี่ เนี่ยลูกที่นูหลอกไปตันตาชูญะญะสุทีนี่ฤมันอยู่ดูเยกุ่นเนี่ยนี้ฤมันนี่ก็เลยน้องเนี่ยหารีเอี้ยญะญะมะมีไหนมีเส้นญะนี่ชวยปั้นมะรอกฤฤฤฤเส้นเนี้ยญะก็ซะเลยวิงงามหมองน้องเนี่ยยีดีระยาฤกว่าเอ็นเส้นบาเล เอ๊ะอย่างนี้ชวยปั้นมะรอกฤฤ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 
ဆိုးဆိုးကကလေးတွေက"ဩရေဗျာ၊မြို့မှာအသင်းကြီးကျမ်းမာပါစေ၊ငွေငန်းရင်ကြီးကျမ်းမာပါစေ၊လေးလေးသူ့မောင်ကြီးကျမ်းမာပါစေ"လို့ဩရေဗျာ။"ဩပြီးော်ဗျာ၊ငွေငန်းကြီးဖြတ်သွားလို့"ဝင်ငန်းရဲ့နောက်မီးလေဆုံးလေဆုံးရောဝုံတိုင်းပြန်ကျဲတော့တာပဲအဲ့ဒါဟာယင်ထဲမှာယင်ကျဲမှုရှိတယ်ဆိုတာကိုပြရဲအပေါ်ကအကာကเนาะ international ခေါ်တဲ့เนาะ hippy type ဖုံးထားပြီမဲ့အယိုးပုံเนาะအွယ်မဖုံးဆိုတာဒါကိုပြတာဒါကကျွန်တော်လူငယ်တွေကိုစီးယုံနေတာမဟုတ်ပါဘူးတကယ်အရှိကိုပြောပြလူငယ်တွေကိုအရန်စီးယုံလို့မရဘူးเนาะဒါကျွန်တော်သိထားတယ်အရန်စီးယုံလို့မရဘူးမြောက်ပေးတိုင်းလဲလူငယ်တွေကလက်မခံဘူးဆိုတာကျွန်တော်သိထားတယ်ဥပမာတစ်ခုကျွန်တော်ပြောပြနာဂစ်ဖြစ်တုံးကကျွန်တော်စောင်းပါရေးတယ်ကျွန်တော်တို့ channel ရဲ့အသစ်ပင်တွေပါလေလဲဒါတိုင်တွေအကုန်ပြုတ်ကြလမ်းမော်တွေအကုန်ပိတ်ကုန်ဖြစ်ကုန်ကျွန်တော်တို့ဘေးမှာတိုက်ခန်းနေရှိတယ်တိုက်တန်းနေအဲလူလေးလူငယ်တွေရှိတယ်ကျွန်တော်တို့မိသားစုမှာကဖိုးတောက်ကြတယောက်ပဲလူငယ်ရှိတယ်ဆိုတော့အိမ်ရှိကအသစ်ပင်ကြီးကပြုတ်ကြတော့ကားတွေလည်းထွက်လို့မရဒါတိုင်တွေလည်းပြုတ်ကြအကုန်ဒုက္ခတွေရောက်တော့ကျွန်တော်အိမ်ကမိမလူကြီးပဲဆိုတော့လမ်းနေရာလည်းပိတ်ကုန်ပြီဆိုတော့လုံကြပါအောင်ကညာဆိုတော့ဖြစ်တဲ့အခါကျတော့ဟိုဘက်တိုက်ခန်းနေရလူငယ်လေးတွေထွက်လာကြပြီဝိုင်းကူကြတာပေါ့လေအစ်စ်ပင်လေးဖြတ်ကြတောက်ကြဆိုတော့ပြဲပြီးသွားတော့ကျွန်တော်ကစောင်းပါကြီးတယ်လူငယ်လေးတွေပေါ့တော်လိုက်ကြတာပေါ့ဒါအလန်းနေလဲဝိုင်းရှင်းပေးကြတယ်ပေါ့ဆိုပြီးရေးမိတယ်မြောက်တာမဟုတ်ဘူးနော်ရိုးရိုးရေးတာစောင်းပါထွက်လာတော့ဖတ်ကြတော့အဲ့တချို့လူငယ်လေးတွေကလည်းဝန်းတာတာပေါ့အားလေးဦးသူမောင်ကြီးနဲ့စောင်းပါလေးကောင်းလိုက်တာတဲ့သားတို့အကြောင်းရေးထားတာပေါ့လားအဲ့ဒီထဲမှာလူငယ်လေးတယောက်ကလက်ဖေးဆိုင်မှာကျွန်တော်လာဟာဥပလာကြီးရတယ်ကျွန်တော်နာမည်ကဗလာကိုဥပလာကြီးရတယ်တော်ဆိုးတယ်စောင်းပါကြီးဟာငါအကောင်းလေးရရသေးတယ်ကွာမင်းကပါလေဥပလာကြီးရနာဂိဖြစ်မာတယ်တာကကူညီလာမို့လားနာဂိမဖြစ်နဲ့တဲ့ဥပလာလိုအပ်ရင်ကူညီမှာပါဟောဗျာသေရောဗျာရေးတယ်ကောင်းကဲကြည့်နော်လူငယ်ကိုအရန်မြောက်ပေးလို့မရဘူးမရဘူးနော်ဒါကြောင့်ကျွန်တော်ကအရန်မြောက်ပေးနေတာမဟုတ်ဘူးအရှိတိုင်းပြောနေတာနော်အဲစကားမဆက်ထပ်ပြောလိုက်ဦးမယ်ဗျဘဟုသုတစိုးစိုးကပြောတယ်မြူမောင်ဝေကင်းဆိုတာသူ့ original နော်မြူမောင်ဝေကင်းကိုတချို့ကထင်တယ်တချင်းကောင်းပြီဆိုတာနဲ့မြူမာငိမ့်ထင်ကြတာဗျမြူမောင်ဝေကင်းကမြူမာငိမ့်ရေးတာမဟုတ်ဘူးနော်ဒီပြဿနာတွေကတော်တော်ခက်တယ်နော်လူတွေကလည်းနော်တချင်းတပုတ်မန္တလေးတချင်းတပုတ်ကောင်းပြီဆိုတော့မြူမာငိမ့်ဒါကြောင့်ပေါ့ညာနာညာနာမပေါ့ဘူးဗျာရွှေမန်းတောင်ကြီးခိုးနော်ညာနာနာရင်းညွန့်ညွန့်ဆိုတာအဲ့ဒါရွှေမန်းတောင်ကြီးခိုးတချင်းနာမည်ကအဲ့ဒီရွှေမန်းတောင်ကြီးခိုးအခုနောက်ပိုင်းလဲကြာရောပြဿနာတွေထားတက်တယ်မလားသူရေးတယ်ငါရေးတယ်ဆိုတော့เนาะအမှန်3ယောက်ပေါင်းရေးတာเนาะဆရာမြူမာငင်းရဲ့ A1 ဆရာညာရဲ့เนาะမန္တလေးဥပသိရင်3ယောက်เนาะကျွန်တော်ထင်တာကတော့အဲ့ဒီခေတ်ကတငယ်ချင်းတွေ3ယောက်ပေါင်းပြီးတော့တယောက်တစ်ပိုက်စီရေးကြပုံရပါတယ်ဟေးငါလည်းရေးမကွာသူလည်းရေးမကွာဆိုပြီးတော့3ယောက်ရေးတာအခုမှပြဿနာထားတက်တာเนาะဆိုတော့တချင်းကောင်းပြီဆိုရင်မြူမာငင်းထင်ကြတာဟုတ်အဲ့ဒီတချင်းကလေးလေးရင်တဲ့เนาะ
အဲအဲ့ဒီမြူမောင်ဝေကင်းဆိုတာကအများခေါ်တဲ့နာမည်နော်သူ့နာမည်ရင်းကအေးတဲ့ရေတဲ့အဲအဲ့တော့မြူမလေးလေးရင်းတဲ့လေးလေးဆိုတော့ဥလေးပေါ့နော်ဟိုလေးလေးရင်းလို့ခေါ်ကြတာချစ်စနုရေးတာနော်မြူမောင်ဝေကင်းအဲ့ဒါကဘာလဲဆိုတော့သူက copy ပဲဗျ copy သချင်းပဲဗျအဲမြူမောင်ဝေကင်းရဲ့တီးသွား original ကဆန်ရတောင်ကျွန်းဆိုတဲ့ကျိုးသချင်းကြီးနော်ကျိုးသချင်းကြီးရဲ့အလိုက်အတိုင်းကိုယူပြီးတော့မြူမောင်ဝေကင်းငွေစင်းစားတာဆန်ရတောင်ကျွန်းအဲ့ဒါယူထားတာနော်အဲ့ဒီဟာကိုပဲနော်ထပ်ပြီးတော့ copy လုပ်ထားတာရှိသေးတယ်နော်တိမ်မောင်ဝေကင်းဆိုတာရှိတိမ်မောင်ဝေကင်းအဲ့တိမ်မောင်ဝေကင်းကကျွန်တော်မြို့မအသိကြီးကအလူတွေမင်္ဂလာဆောင်တွေကြရင်အဲ့ခံရနော်အရင်တော့ကတော့အများဆူတာပေါ့နော်အများဆူတယ်နောက်ပိုင်းကျတော့မြို့မအသိကတရောကူတမ်းမောင်ဆိုတဲ့ဆရာကြီးကဆူတယ်နော်သူတို့အရင်တော့ကမြူမောင်ဝေကင်းပဲချိန်ဆူစောစောကပြောတယ်တကြံလှဲ့ပြီးပြန်ပြီးဆိုရင်အကုန်လုံးအိမ်ငိုက်အကုန်လုံးလဲကွဲကုန်ညပြီးစောက်စားမူးရပြီးမနဲ့မိုးလင်းပြန်တော့ဘူးမှမတီးနိုင်မမုန်နိုင်တဲ့အခါကျတော့မှစောစောကပြောတယ်ပရုတ်တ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 ုတ်ဒူဆိုပြီးစာနေရာလေးတလုံးနေနဲ့မြူမောင်ဝေကင်းကိုစောစောကတရောဥသမောင်ကဆူပြီးတော့မြူမအသင်းတိုက်ကိုအိတ်ချင်မူးရူနဲ့အဝင်မှဆူတယ်နော်ကျွန်တော်ကတော့မြူမအသင်းအထွက်ငွေငန်းအထွက်မှာကျွန်တော်ကဆူတယ်အဝင်မှာအဲ့လိုဆူရကနေနောက်ပိုင်းဟောကျွန်တော်ရဲ့နောင်တော်ကြီးကုသမြတ်ဆူနာမည်ကြီးလာတော့ကုသမြတ်ဆူကဒါကိုဆူတယ်ကုသမြတ်ဆူကြီးပို့ပြီးတော့အယောင်တောက်သွားတာကတော့တကြံမိုးမှာနောက်ခံဆူလိုက်တာမှာပို့ပြီးတော့နာမည်ကြီးသွားတာเนาะမြူမောင်ဝေကင်းမြူမောင်ဝေကင်းလို့ပဲနောက်တစ်ပုတ်ရှိသေးတယ်ဒါကတော့ပိသတ်သိမ့်မသိမြူမောင်ဝေကင်းလို့ပဲနာမည်ကြီးတာပြည်တော်ဝင်ဆိုတဲ့သချင်းရှိဒီပြည်တော်ဝင်ကလည်းသူကနည်းနည်းလေးဝိဝါဒကွဲနေတချို့ကလည်းပြည်တော်ဝင်ကိုသကြံသချင်းလို့သတ်မှတ်တယ်เนาะပညာရှင်တချို့ကတချို့ကလည်းဒါကဟိုနေပေါ့လေအမျိုးသားရေးသချင်းလို့သတ်မှတ်တယ်ကျွန်တော်အနေနဲ့ကတော့ဒီသချင်းဟာနှမျိုးလုံးအကျုံးဝင်တယ်လို့ကျွန်တော်စာပေသမားတယောက်အနေနဲ့ယူဆတယ်ဘာကြောင့်လဲဆိုသူကရာဇဝင်လေးရာဇဝင်ပြောလို့မရဘူးပေါ့လေဟိုသမိုင်းကြောင်းလေးရှိတယ်เนาะရာဇဝင်ဆိုတာရှင်မင်းနဲ့ဆိုင်တာ哦เนาะသူကသမိုင်းကြောင်းလေးရှိတယ်ဘာလဲဆိုတော့ကျွန်တော်တို့နိုင်ငံလွတ်လပ်ရေးမရခင်ပေါ့လေမန္တလေးမြို့ကြီးကိုเนาะဘုံတွေကျဲတော့မြို့ပြက်တာပေါ့เนาะဘုံတွေကျဲတော့မြို့သူမြို့သားတွေကဇကိုင်းပြက်စကိုင်းတောင်ဘက်ကိုသွားပြီးတော့စစ်ပြေးရစစ်ပြေးတော့ဒီမန္တလေးမြို့သူမြို့သားတွေနဲ့အတူမြို့မအသိကြီးလည်းပြေးရတာပေါ့နော်အဲ့ဒီဘက်ကိုပြေးတော့မြို့မအသိကြီးကစကိုင်းတောင်မှာသွားပြီးတော့စစ်ခုနေတဲ့အချိန်ကြတော့မန္တလေးမှာတိမဲ့မှုမဲ့လို့မရှိဘူးပေါ့နော်အဲဘုံနေချတော့တိုက်ဒီလည်းပြူပါညာပျက်စီးပေါ့နော်မန္တလေးမြို့ပြက်နေတဲ့အချိန်ပေါ့အဲ့ဒီအချိန်မှာစကိုင်းကြောင်မှာဘုံခုနေနေတဲ့မြို့မအသိကစောစောကပြောတယ် A1 ဆရာညာကအလွန်ပြီပြီတော်ဝင်ဆိုတဲ့အဲ့ဒီသချင်းကိုစက်တာဗျနော်သူသချင်းရဲ့အတိတ်ပဲလေးကဘာလဲဆိုတော့စာသားလေးတချောင်းအဲ့ထဲမှာပါတယ်နော်ခါရောရောက်ချင်းနီးလို့လာပြီနော်ဆိုပါတယ်အခါရောရောက်ချင်းဆိုတာသူကဘာဟုပြောတာလို့ဆိုတော့အခါရောရောက်ချင်းဆိုတာကမန္တလေးမြို့ကြီးဘုံတံကလွတ်ပြီးတော့လွတ်လိုက်ရရပြီးဆိုရင်ဆိုတဲ့အတိတ်ပဲလေးပါတယ်နော်အခါရောရောက်ချင်းအဲ့ဒီအချိန်ကြာလို့ရှိရင်စီတော်ယွန်းပြီးတော့တို့ပြန်လာကြမယ်မြို့မအသိကြီးပြန်လာကြမယ်စီတော်ယွန်းပြီးပြန်လာမယ်သူကဒီအတိတ်ပဲလေးနဲ့ဆရာညာကစက်ဒါပေမဲ့ကျွန်တော်တို့သေချာပြန်ကြည့်တဲ့အခါကျတော့လွတ်လိုက်ရဘယ်အချိန်မှရရဆိုတော့ January လမှာရတယ်နော် January လမှာ၄ရက်နေမှာလွတ်လိုက်ရဆို January ဆိုတော့ January February March April ဆိုတော့ကြာမှ၂လနော် April မှာကျွန်တော်တို့ကသကြံကြတယ်ဆိုတော့လွတ်လိုက်ရပြီး၂လချမှသကြံကြတယ်ဆိုတော့ဒီသချင်းဟာနော်ပြည်တော်ဝင်သချင်းဟာလွတ်လိုက်ရနဲ့လဲဆိုင်နေသကြံနဲ့လဲဆိုင်နေလို့ကျွန်တော်တို့ယူဆလို့ရအဲ့တော့ကျွန်တော်ကရှားရှားကြံ့ကြံ့သွားတွေးမိတာကဘာလဲဆိုတော့အမှုပညာတွေရဲ့သဘာဝဆရာညာကဆရာညာဆိုတဲ့ A1 ဆရာညာဆိုတဲ့ပုဂ္ဂိုလ်ကြီးဟာအလွန်အမှုအရွနဲ့အချစ်ကိုအလွန်ကြိုက်တယ်ဥပမာတစ်ခုကျွန်တော်ပြောပြဆောစောကပြောတယ်ရွှေမန်းတောင်ကြီးခုနော်အများသိထားတယ်မြန်နန္ဒာပေါ့နော်မြန်နန္ဒာနော်အချိုးပြုံးရွှင်သောနမပြု၃ရောက်ဆက်တယ်လို့ကျွန်တော်ကြားပူတယ်နော်ဆရာမြူမငိမ့်ဆရာညာပြီးတော့မန္တိဥပဒေအဲ့ဒီထဲမှာကျွန်တော်သိထားသလောက်ကခါသေးနှွေမူရာကျွဲလာကုန်ဝင့်တယ်ခိုင်ညာရဲ့မာလာနဲ့တယောက်စုတယောက်လုံးအောင်မိတယ်ခင်မျိုးမလာပြီးကွဲစီဂျူလို့ရဲမောင်နှမရင်းနဲ့ခင်မင်းချစ်သွေးကြွမိတယ်လားချစ်သွေးလို့ခါသေးနှွေမူရာကျွဲလို့ဆိုတဲ့နင်းနေနော်မိန်ကလေးအလှပွေဟိုဖွဲ့တဲ့အဲ့ဒီစာသားတွေက A1 ဆရာညာလို့ကျွန်တော်သိတာနော်အဲ့ဒါလို့မိန်ကလေးအလှပွေဖွဲ့တတ်တယ်ပုပ်ကူစာစုကြီးဟာကြည်စန်းတော့လွတ်လပ်ရေးကျူပတ်မှုနော်စိုးစိုးကပြောတယ်အောင်စီယွန်းမယ်သူတွေပြီးတော့ဝင်လို့သချင်းမျိုးကြတောင်းတော့เนาะဒီအမှုပညာသမားเนาะစာပေသမားစာစုတယောက်ရဲ့နှလုံးသားဟာပျော့ရည်လေเนาะတကယ်ဘုံမာရင်လဲကြောက်ခဲလို့ဒီပြီးတော့ဝင်သွားတွေ့ရကဲပြီးတော့ဝင်သချင်းလေးနားဆင်ကြည့်ပါကျွန်တော်ဆူထားတာပါချစ်ခင်ရတဲ့အားလုံးမိတ်ဆွေနေရိုင်းမဲ့သတိရတဲ့ဒီကျုပ်မြို့မှာအသ
Thank you.
ิดาควินโลกิปะทารอยอกชินนีโลรลาเวจอรอมะมานะมาโลกิอะเตเรชิเมยวยคิดาควินโลกิญุมะเนอตุโลกวาไลบาไนเนออกซิโอมันยาดิชินจีโรเวเมเลဒီပတ်အတွက်နောက်ဆုံးပြောချင်တာကတော့အများလဲအဲတချို့တဝယ်လဲသိပြီပေါ့လေရနထရှိမှတ်မိဆိုတာလို့ကျွန်တော်အတွေ့အကြုံလေးနဲ့တခုပြောချင်ပါတယ်အထူးသဖြင့်လူငယ်တွေလဲနော်ဘယ်လိုခေါ်မလဲဆိုတော့ကျွန်တော်အတူယူပြီးတော့ပေါ့နော်မမှားတင်တာမမှားအောင်ကျွန်တော်မှားခဲ့တာကိုလေနောင်တတရားအနေနဲ့ပြောချင်ကျွန်တော်1990ပြည့်နှစ်အတွက်အကောင်ဆုံးမင်းသားအကယ်ဒမီဆုရတော့ဆုလက်ခံတာ1991အလက်ခံ91ဒီဇင်ဘာလ29ရက်နေ့မှာကျွန်တော်ဆုရကယ်မီစုလက်ခံအဲ့တော့92သကြံသင်ကြံကျွန်တော်ထုံးစံတိုင်းကျွန်တော်ကမန္တလေးကိုသွားမယ်မန္တလေးသကြံဖွင့်ပွဲသွားမယ်ဆိုတဲ့အချိန်မှာ92သကြံရန်ကုန်မှာဝန်ကြီးဌာနတစ်ခုကနော်ကျွန်တော်ထုံးစံတိုင်းပေါ့ဗျာအကယ်ဒမီပူပူနွေ့နွေ့မင်းသားဆိုတော့ဟိုကဆွဲဒီကဆွဲပေါ့ဗျာဟိုမန္တကလူချင်းဒီမန္တကလူချင်းဆိုတော့ကျွန်တော်မှမျက်နှာနာရတယ်အဲ့ဒီမန္တကြီးပေါ့ဗျာထားပါတော့တစ်ခုကရန်ကုန်ကနေကျွန်တော်ဆွဲတယ်ဆွဲတော့ကျွန်တော်ကမဖြစ်ဘူးကျွန်တော်မှမန္တလေးအစွဲလမ်းရှိတယ်မန္တလေးတကြံသွားဖွင့်ရမယ်ကျွန်တော်သွားပြရသေးဆိုမဟုတ်ဘူးဗျာအဲ့ဒီကလူကြီးတွေကမဟုတ်ဘူးဗျာကိုသူမောင်ရဲ့အဲကျွန်တော်တို့လင်းမြန်နဲ့ဒီမှာဖွင့်ပြီးဖွင့်ပြီးလင်းမြန်နဲ့ချက်ချင်းပို့ပေးမယ်ဟိုတကြံအမီညနေအမီပို့ပေးမယ်ဒါဒါဆိုနဲ့ဖြစ်တယ်ပေါ့ဆိုပေးမယ်ပေါ့အဲဆိုပေးမယ်ဆိုအဲ့ဒီရန်ကုန်တကြံပေါ့ဆိုဖို့စီစဉ်လို့ပြဿနာကဘာလဲဆိုတော့တထုံစံတိုင်းသူမောင်ဆိုရမကားရက်ကလေးကလည်းစောက်ထားတယ်နော်အဲ့ဒီမှာရှိတဲ့ပုဂ္ဂိုလ်တွေကလည်းစောက်ထားတယ်စင်ကိုကျွန်တော်ရောက်သွားတယ်ရန်ကုန်စင်เนาะရောက်သွားတယ်ကျွန်တော်ပြောချင်တာကမကောင်းတာเนาะအရက်နဲ့ပတ်သက်လို့မကောင်းတာပေါ့เนาะအရက်နဲ့ပတ်သက်လို့အားလုံးသတိထားကြပေါ့เนาะလူငယ်တွေပေါ့เนาะအဲ့ဒီအချိန်ကကျွန်တော်လည်းလူငယ်ပေါ့เนาะအသက်40ဝန်းကျင်ပေါ့เนาะလူလက်ပိုင်းပေါ့เนาะသတိထားကြပြောချင်တော့အမှုပညာသမားဟာဒေါသအလျောက်မလုတ်တင်တာလေတကြံနဲ့ပတ်သက်လို့ပြောချင်အဲ့တော့ကျွန်တော်စင်ကိုရောက်သွားတဲ့အချိန်ကျတော့ဘာသွားတွေ့လို့အဲ့ဒီစင်ကိုကိုကဲကြီးကြက်ပြီးတော့စင်မှာဒိုင်ကန်တီးပေးနေတယ်တီးဝိုင်းရဲ့ခေါင်းဆောင်ကျွန်တော်เนี่ยအစင်မပြေဘူးကျွန်တော်เนี่ยအစင်မပြေဘူးကျွန်တော်ကြည့်မရဘူးပေါ့ဗျာအဲ့ဒီဝိုင်းကောင်းဆောင်ကြည့်မရတော့အဲ့ဒီစင်လဲရောက်တော့ကျွန်တော်ကတိတ်ပြီးတော့မဆိုးခြင်းတော့မဆိုးခြင်းမဲလို့အဲ့ဒီဒီဝိုင်းကောင်းဆောင်ကဒီအဲ့ဒီစင်ဖွင့်ပွဲမှာသူကကြီးညာလိုက်တယ်ပူပူနွေးနွေးအဲကျွန်တော်တို့ရဲ့ဟလာမန္တဖွင့်ပွဲမှာပူပူနွေးနွေးအကယ်ဒမီမင်းသားသူ့မောင်ကနေပြီးတော့မြအနန္ဒာတချင်းနဲ့ဖြော်ပြပါလိမ့်မယ်ခင်ဗျာသူကကြီးညာလိုက်ဒီလူကျွန်တော်ကကြည့်ရတာဟဲ့ तू ကဗာလဲမြအနန္ဒာသချင်းနဲ့ဖြော်ပြပါလိမ့်မယ်ခင်ဗျာဆိုကြည်ညာလိုက်ပြီးတော့ထုံးစံတိုင်း तू ကဗာတီးလဲဟာချိုပြုံးရွှင်သောနမပြိုးတဲ့ तू ကစတီးရောနော်မန္တလေးဒူးနဲ့ကျွန်တော်ကဗာဆူလိုက်တယ်လေရဲ့ရင်းမနေပါနဲ့ပြူပြူရဲ့အသက်ကလေးရဲ့ရှည်စင်လို့ရင်ဖြင့်မြအနန္ဒာမြအနန္ဒာရင်ညူတန်းနေမန်းတောင်ရိတ်ခိုးဘာမှမဆိုင်ဘူးနောက်ကတီတာဟဲ့လားတီလုံးကမန္တလေးဒူးနဲ့ဟဲ့လားတခြားကျွန်တော်ကရှိရအလွန်ကြီးစော်ထိတ်လိုက်ကွာစော်ထိတ်လိုက်အဲဆိုလူကြီးတွေကလည်းအကုန်လုံးမျက်စိမျက်နှာတွေပြက်ဟာဟိုတီးတဲ့ပုဂ္ဂိုလ်ကကျွန်တော်နဲ့အစင်မပြေတဲ့ပုဂ္ဂိုလ်ကလည်းဆက်တီးရမလားအောက်ကကတယ်နောက်ကကတယ်မိန်းကလေးကလည်းဘာလုံးဝမှမသိဖြစ်ကုန်တမင်လောက်တာသူကြည့်မရတာနဲ့ကျွန်တော်ကလည်းတမင်စော်ထဲတာနောက်တစ်ချက်ကဘာပြောကျင်တာလဲဆိုတော့သူကြီးညာလိုက်တယ်ညနာလာဆိုတာမှားနေတယ်ဆိုတော့ပေးသက်ရှိမှတမင်အဆွဲထုတ်ပြတာနော်မကောင်းတာအမှန်ကသူကြီးညာမှာညနာတာမဟုတ်ဘူးသူတီးလိုက်တယ်ဟလာချိုးပြုံးရွှင်သောဆိုတာရွှေမန်းတောင်ကြီးကိုနော်ကျွန်တော်ဆူလိုက်တယ်ရဲ့ရွေးမနေပါနဲ့ပြူပြူရဲဆိုတာကမှတကယ်ညနာတာဆိုတာကိုကျွန်တော်ကသိစီချင်သိစီချင်ကျွန်တော်ဘာလုပ်ရမလဲစာရေးဆရာပဲဗျာသတင်းစာကနေရေးလိုက်ပေါ့ဂျာနေကနေရေးလိုက်ပေါ့ဆိုပါစို့အခုလို့အတန်လွင့်ဝင်ရှိရင်လူကြီးဆန်ဆန်ဟဲ့လားပြောလိုက်ပေါ့ကြည်နော်မာနာအကယ်ဒမီရကစားမာနာကြီးတာအရက်တောက်ထားတာမာတာနော်အခုမှနောင်တရတာဘာမဟုတ်တဲ့လူတစ်ယောက်ကိုမျက်မှောက်ကျူးတာနဲ့ကောက်ခံငင်ကငါကွာဆိုပြီးတော့အရှိန်အဝါရှိလို့ဖိတွေ့တာမကောင်းတာမာတာနော်အမှန်ကရရွေးမနေပါနဲ့ပြူပြူရည်သည်မြနန္ဒာအစ်အဲအဲ့ဒီမြနန္ဒာ original ကိုရေးတာနန်းတော်ရှိဆရာတင်ကြီးလို့ကြားဘူးတယ်အဲဆိုတာကဆူတော်ကြီးစိန်ပါတီနော်ဟဲ့လားစောစောကပြောတဲ့ဆရာမြို့မှငင်းရယ်မန္တလေးဥပသိန်းရယ်ဟဲ့လား A1 ဆရာညာရယ်ရေးတာက
ရွှေမန်းတောင်ကြီးကိုအဲ့ဒါဒီဗာလဲချူပြုံးရှင်သောနှမပြုံငယ်အဲ့လိုရှင်းပြလိုက်ရင်ပြီးမယ်ကိစ္စအဲ့တော့အခုဒီအပတ်နောက်ဆုံးပြောချင်တာကဗာလဲအရက်တောက်ပြီးတော့မာရာမကောင်းဘူးเนาะကယ်လမီရစမာနာကြီးတာမကောင်းဘူးငာနိုင်တာပဲဆိုပြီးတော့ဖိတွဲတာမကောင်းဘူးเนาะเนาะဒါကပုပ်ကူကြီးကိစ္စနောက်တစ်ချက်ကအာလုံးသိပြီးသားဖြစ်ရင်လဲထပ်သိအောင်နှစ်ထပ်ရှိထပ်သိအောင်เนาะမြန်နာတာနဲ့ရွှေမန်းတောင်ကြီးခုနဲ့ကိုမမအောင်သတိထားကြပါပညာရှင်များကလည်းလူငယ်တွေမမအောင်ထပ်ခါထပ်ခါသတိပေးကြပါလို့ပြောရင်းနဲ့ဒီအပတ်အတွက်ညီကုန်းချုပ်ပါတယ်